1380ခုနှစ်ဒုတိယဝါဇုလတန်း12ရက်2012ခုနှစ်ဇူလိုင်လ30ရက်ထင်းစိန်မြို့နယ်နှစ်ဖက်မိဘများလူထံရေဦးချင်းမွေဒေါ်လင်းမင်းကြီးအာဝေလျာဦးသမီးမေမြတ်သူခိုင်မိသားစုတို့၏နေအိမ်နဲ့ဆင်ကျင်းပါပြုလုပ်အပ်သည်ဝါဆိုသင်္ကန်းကတ်တူချင်းလူတော်မင်းလာခန္ဓာအနုမောဒနာတရားသစ္စာဖျားကဌာနကောင်းမှုပြုလုပ်တဲ့ပုဂ္ဂိုလ်တွေကမဟာဘောဂအာဝတ္တိကပฏิပဒါကိုကျင့်ကြံကြိုးကုပ်အားထုတ်နေတာဖြစ်တယ်မဟာဘောဂအာဝတ္တိကပฏิပဒါဆိုဖြစ်လျာဖြစ်လျာဘဝမှာစီစဉ်ဥစ္စာမြားပြခြင်းအတုံးဆောင်ပြည့်စုံခြင်းပြေဝါချမ်းသာခြင်းဆိုတဲ့အကျိုးတို့ကိုဖြစ်စေနိုင်တဲ့ကောင်းမှုကိုအားထုတ်ရရောက်တယ်ဒါတွေကဒါနတံဘူတာလိဘောဂာလိစိစေဥစ္စာဆိုတာတဲ့ဒါနကောင်းမှုချောင်ဖြစ်လာတာတကယ်စဉ်းစားကြည့်တော့သမာအားဖြင့်တွေးမယ်ဆိုရင်ကိုကြိုးစားလို့ကိုစည်းဝါဥစ္စာတွေတိုးတက်ပြီးရရှိတယ်လို့ဒီလိုထင်ကြမှာပေါ့နော်။အာကြိုးစားလို့လို့လုပ်တတ်လို့ခံတတ်လို့စည်းဝါဥစ္စာတွေတိုးတက်တယ်လို့မမှန်ဘူးလားလို့ဆိုတိုင်းတာတစ်ခုရကြတော့မှန်တယ်။သို့သောလုံတိုင်းဖြစ်သလားလို့တိုင်းတာနဲ့ချင်းဖြစ်ဘူး။လုံလို့ရတဲ့အခြေအနေပေးတာကဒါနကောင်းမှုကအခွင့်အလမ်းပေးထားတာလို့ဆိုလို့ဆိုဒီလိုပဲဖြစ်ဖြစ်ဘဝတစ်ခုမှာပြည့်ပြည့်စုံစုံနေနိုင်တယ်ထိုင်နိုင်တယ်စားစရာဝတ်စရာနေစရာထိုင်စရာမကြောက်မကြမတောင့်မတပြည့်ပြည့်စုံစုံဘဝတစ်ခုမှာနေနိုင်တယ်လို့ဆိုတာတိတ်ဘဝကုသကောင်းမှုရဲ့ထောက်ပံ့မှုအဓိကပဒနာအကျသူရဲ့စွမ်းဆောင်မှုလမ်းဖွင့်ပေးတဲ့အနေနဲ့ဒီဘဝမှာကြိုးစားကြတာကြိုးစားမှုကလမ်းပွင့်သွားစေတကယ်ကတော့ဒါနရဲ့အချိုးတရားတွေကကိုယ်တဏ္ဍာမှာရောက်ဖို့အဆင်သင့်ဖြစ်နေတာကြိုးစားအထောက်မှုနဲ့ပေါင်းစားလိုက်တဲ့အခါလမ်းပွင့်သွားရတနာတိုက်ကြီးရှိပြီမဲ့လို့သော့ပိတ်ထားလို့ရှိရင်ဖွင့်တဲ့တော့ရှိဖို့လိုသေးတာအဲ့ဒါမျိုးလို့ဒီဘဝလုတ်တဲ့ကုသကောင်းမှုတွေကတော့တစ်ခွေဖြစ်ခွင့်ပေးလိုက်တဲ့သဘောပဲ။ကြိုးစားအားထုတ်မှုနဲ့ပေါင်းစပ်လိုက်တဲ့အခါရ။ငါကောမှတရဏတိုက်ထဲမှာဘာမှမရှိဘူးဆိုတဲ့ပုံစံ။ဒီဘဝဘလောက်ပဲကြိုးစားကြိုးစား။ကြိုးစားအားထုတ်မှုဆိုတဲ့တော့ကြီးနဲ့ရဏတိုက်ဖွင့်လဲထဲထဲမှာဘာမှရှိမှာမဟုတ်ဘူး။နော်။ဒါကြောင့်မို့လို့ရသော်ပြားဟောတဲ့တရားတွေဟာအလေးနဲ့ထားစဉ်းစားကြည့်မယ်ဆိုရင်လက်ဆောင်ကချင်းလုံးဝမှန်ကန်တာကိုတွေ့ရတယ်။ကြီးမားတဲ့အကြောင်းတစ်ခုထောက်ကူပြုနေတာတော့သစ္စာပြားဟောတဲ့တရားအဲ့ဒီမှာသုတ်တန်တစ်ခုမှမြတ်စွာဘုရားဟောတာလေလောကမှာဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်စားစရာဟာအရေးကြီးဆုံးတစ်ခုအနေနဲ့ရှာဖွေကြတာတပိတ္တတအာဟာရထိတိကာလို့ဆိုတဲ့စားစားရမှအသက်ရှင်နိုင်တာဖြစ်တော့ကြောင့်မည်သည့်တတ္တဝါပဲဖြစ်ဖြစ်စာစားဖို့အတွက်ကြိုးစားနေစားကြိုးစားရှာမှရတော်တဲ့အတ္တိဆန်နေဆိုလို့ရှိရင်ဒီစားဖို့တောက်ဖို့ဆိုသူတို့မှာအမတန်မှလုံမရတ္တိဆန်လောကကိုကြည့်မယ်ဆိုသာသာတတ္တဝါတွေဖြစ်တယ်ရှင်သေးတို့ကြားတို့ဆိုအပန်းတကြီးသက်စွန့်ကြိုးပမ်းပြီးတော့သူတို့စားစရာကိုရှာကြရတာတွေ့ရတယ်နော်ခတရားသူတို့ရဲ့တားကောင်ကသူတို့ရံမှုလို့ခံလိုက်ရတာလည်းရှိအငြင်းတန်းလည်းအောင်မြင်မှုမရစားစရာရှာမရလို့နောက်ဆုံးအစာအာဟာရပြတ်ပြီးသေတော့တဲ့ကောင်တွေလည်းနေမှာမဟုတ်ဘူးဘုရားဓမ္မကြိုးစားမှစားစရာမရဒါနကောင်းမှုရှိလာတဲ့ပုဂ္ဂိုလ်ကြတော့အလိုမဟုတ်ဘူးရှိသမျှစားစရာတွေကသူ့စီကြောက်လာလို့ဒီလိုဆိုတာလောကမှာအစာကိုရှာကြတာအာနမေဝဘိနန္တန္တိ
လူတွေနတ်တွေဘယ်သူပဲဖြစ်ဖြစ်အစာအာဟာရကိုခြိုက်နှက်တတ်ကြ။အဲဒီခြိုက်နှက်တတ်တဲ့အစာအာဟာရဟာကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်တွေရှိမှာအလိုလျောက်ရောက်လာတတ်တယ်။အဲကုသိုလ်ကောင်းမှုမရှိဘူးဆိုရင်အစာရည်စာလည်းရှားပါနေတာ။အင်တန်မှခင်းနေစားဖို့အလုံးတစုံစားဖို့ကိုခင်းနေ။ဒါတော့ဒါနရှိမှုနဲ့မရှိမှုကဓမ္မကွာခြားတယ်။သူ့ဘဝရလာတဲ့အချိန်မှာဒါနကောင်းမှုဆိုတာလည်းစူးစမ်းပြီးတော့ပြုပါမှာပဲ။သီလဆိုတာလည်းစူးစမ်းရမှာပဲ။ဘုရားသာသနာတော်နဲ့ပွင့်တဲ့အခါမှာလုံးနိုင်တဲ့ဘာဝနာဆိုတာလည်းစူးစမ်းကြရမှာဖြစ်။ဒါမှဒါနသီလဘာဝနာသုံးမျိုးလုံးစုံသွားတဲ့အခါမှာအမြဲတမ်းမြင့်မြတ်တဲ့လုံလန်းသုံးရက်ပေါင်းစပ်လို့တကယ်ဖြင့်ကံကောင်းတဲ့အခါဘုရားပွင့်တာပဲဖြစ်စီဘုရားတရားကိုဟောပြောနိုင်တဲ့ပုဂ္ဂိုလ်ပဲဖြစ်စီကိုယ့်ရဲ့တတ္တဝီရိယတတိသမารိပညာလို့ဆိုရယ်စွမ်းအားတွေနဲ့ထက်နေတဲ့အခါမျိုးဖြစ်စီအဲဒီလိုအကြောင်းညင်ညွတ်သွားတဲ့အခါမှာတလုံးတစ်ပါးကကြားနာလိုက်တာနဲ့အသိဉာဏ်ကြီးပွင့်ပြီးတော့တဏှာကလွတ်သွားနိုင်ကောအချင်းကြီးကောင်းနေကိုယ်တန်လို့တာသစ္စာဘုရားပွင့်တော်မူတဲ့အချိန်မှာသာဝတိပြည်မှာဘုရားအနှစ်25နှစ်တည်ငြိမ်တော့တာအဲဘုရား25နှစ်တည်ငြိမ်တော့ပြီလို့သစ္စာဘုရားတရားကိုမနာရဘဲနဲ့ဘဝတစ်ခုဆုံးသတ်သွားတဲ့ပုဂ္ဂိုလ်နာတော့လဲချစ်တရားမရတဲ့ပုဂ္ဂိုလ်တွေမျိုးစုံရှိတာလူတိုင်းဟာဘုရားတရားတော်ကိုနာနိုင်တဲ့စွမ်းရည်တတ္တိမရှိချောခံယူနိုင်တဲ့စွမ်းရည်တတ္တိမရှိအဲ့ဒီခံယူနိုင်တဲ့စွမ်းရည်တတ္တိဟာဒီပါရမီလို့ခေါ်တာပေါ့နော်ကိုကိုယ်တိုင်ကဘဝဘဝကနေပြီးတစားတစားစီးပူးအထုံးလာတဲ့အခါကျတော့ရင့်ကျက်လာအဲ့ဒီရင့်ကျက်လာတဲ့အချိန်မှာကြာပွင့်လိုပဲပေါ့ကြာဘူးကြီးဟာပွင့်ဖို့ဆင်းနေဖြစ်နေတဲ့အချိန်လေးမှာနေမင်းကြီးထွက်လာလို့နေအောင်လဲထိလိုက်ရောပွင့်လာတယ်လို့ပဲကိုကအဆင်သင့်ဖြစ်နေတာဆိုတော့မြတ်စွာဘုရားပွင့်တဲ့အချိန်နဲ့ကိုကအိန္ဒြေတွေတတဝိရိယတတိသမารိပညာလို့ဆိုရင်ဒီမိမိရဲ့စိတ်ထဲနှလုံးထဲစိတ်ရဲ့ရှင်းကျက်မှုတွေကရှင်းတန်နေပြီဆိုလို့ရှိရင်ဘုရားတရားတော်နဲ့ထိတွေ့လိုက်တာနဲ့တကယ်နဲ့ချက်တရားရသွားတယ်ရှင်းကအဲ့လိုရကြတာပဲအဲ့တော့ကိုယ့်အတွက်ကအမြဲတမ်းအဆင်သင့်ဖြစ်နေအောင်ကုသိုလ်ကောင်းမှုဆိုစီလို့အားထုတ်ပါဘဝဆိုတာတတ်မှတ်ချက်မရှိသေးတဲ့အတွက်ကြောင့်ဒီတတ်မှတ်ချက်မရှိသေးတဲ့ပုဂ္ဂိုလ်ကပစ္စည်းမဘဝိကမဟုတ်သေးသမျှကာလပတ်လုံးဘဝတန်မြာမှာရှင်းလင်းနေကြအောင်ပါအဲ့လိုအချိန်လေးကောင်းတဲ့ပုဂ္ဂိုလ်တွေတောင်မှပဲဒီအပေါင်းအသင်းကြောင့်လွဲမသွားတာတွေရှိတယ်လွဲမသွားတာလွဲချော်သွားဖို့အတွက်အကြောင်းနှစ်ခုရှိတယ်လေအဲ့ဒီအကြောင်းနှစ်ခုကဘာလဲလို့ဆိုလို့ရှိရင်အပြင်ဘက်ကအကြောင်းနဲ့အတွင်းအကြောင်းပေါ့နော်ဒီဘက်ကအကြောင်းပြင်ဘက်ကအကြောင်းကဘာလို့ဆိုပါပမိတ်တာမကောင်းတဲ့ဘက်ကိုတွန်းပို့တယ်မကောင်းတဲ့အတွေးတွေမကောင်းတဲ့အပြောတွေမကောင်းတဲ့ဘက်ကိုပါဆွဲလုပ်သွားတဲ့ပုဂ္ဂိုလ်မျိုးကရှိတယ်ကောင်းတဲ့ဘက်ကိုပို့ပြီးတော့ကောင်းတဲ့ဘက်ကိုလမ်းညွှန်တဲ့မိတ်ဆွေတွေရှိတယ်အဲ့မဲ့မကောင်းတဲ့ပုဂ္ဂိုလ်နဲ့ပေါင်းပြီးတဲ့အခါကျတော့သူစီကကြားရတာတွေကမကောင်းတဲ့အတွေ့အကြုံမကောင်းတဲ့စကားတွေအကျိုးမဲ့ဖြစ်စေနိုင်တဲ့အရာတွေကြီးပဲကြားလာတယ်။အဲဒီပုဂ္ဂိုလ်ရဲ့ပေါင်းတဲ့ဆက်ဆံမှုကြောင့်ကိုယ့်ရဲ့အခြေအနေကောင်းလေးတွေကဆုံးရှုံးသွားတတ်တာဖြစ်ရှိတယ်။ဒါကပပမိတ်တာဆိုတဲ့အကြောင်းတစ်ခုပေါ့နော်။ဆုံးရှုံးပျက်စီးသွားနိုင်တယ်။ကောင်းတဲ့ဘက်ကကြီးမဲ့ဆိုရင်ကလျာဏမိတ်တာဟိုအပေါင်းအသင်းတွေကအမတန်ကောင်းတယ်။ကောင်းတဲ့ဘက်ကိုကူဆောင်တယ်ကောင်းတဲ့အတွေ့တွေတွေ့တယ်အပြစ်ကင်းတဲ့အလုပ်တွေလုပ်ကြတယ်အဲသူတို့ရဲ့ဆက်ဆောင်မှုကြောင့်ကိုယ့်ရဲ့အခြေအနေကောင်းလေးတွေဟာတည်ငြိမ်လာတယ်ပေါ့ကောင်းတဲ့အခြေအနေလေးတွေလည်းစုမိဆောင်မိဖြစ်လာတယ်ဟုတ်တော့ကောင်းတဲ့ဘက်လည်းရောက်စေတယ်မကောင်းတဲ့ဘက်လည်းရောက်စေတယ်ဒါက external condition လို့ခေါ်တယ်ဥပနိတ္တယပစ္စည်းလို့ခေါ်တယ်ကိုယ့်ရဲ့ပတ်ဝန်းကျင်ဟာအပ္ပဒါမအရေးကြီးတယ်ပေါ့ဒါမှမဟုတ်မင်္ဂလာတော့မှာဆိုရင်မြတ်စွာဘုရားအသေးဝနာသဗ္ဗလန္နံပဏိတန်ရေသသေဝနာသလူလောကရောက်လာရင်အရေးကြီးဆုံးနံပါတ်1ဒီဆက်ဆံရေးကိုရင်ဟောလိုက်တာ။ပေါင်းတင်မှုကစုံစည်းမှုကတိတ်အရေးကြီးတာပဲ
ဒီလိုလူကောင်းနေတဲ့ဆုံဆုံးကြီးလို့ရှိရင်ကောင်းတဲ့အလုပ်လုပ်ဖြစ်သွားတယ်မကောင်းတဲ့အလုပ်နဲ့ဆုံဆုံးကြီးလို့ရှိရင်မကောင်းတဲ့အလုပ်လုပ်ဖြစ်သွားတာပဲတိုင်းဝိုင်းဟာတိတ်ကြီးပါတယ်လွန်မှုကြီးဆိုးထားနိုင်တယ်ဒါဟုတ်ဘယ်တိုင်းဝိုင်းနဲ့ကိုကြီးတာလဲဆိုတဲ့ဟာတိတ်အကြီးကြီးလာတယ်ဒီတိုင်းဝိုင်းတစ်ခုကဖောက်ထွက်ဖို့ဆိုတာမတမ်းမခဲနဲ့နော်ဘယ်လိုလျ
mấy sự bao đêm mù à, xin mù à, phụ đệ trên đi gõ này giờ xí chen trong đó khu ấy, nào đó khu à bà nói là kriya prihani, kriya sao, lâu ngày mày học, xong bài thà, prihani à xong bài thà, lâu mù yếu cái yếu thôi, khổ lâu ngày mày lâu đó khu mà lâu đó, nó cái mà, à bao đêm, cả lễ số đấy. Lâu âm hà được khu lên, mà lâu khu lưu sơn. Nắp hết sơn lâu ạ, thư hạ ảnh nhạc này dịp chết đoàn. Kriya Prihani sơn. Mà mà yên yên lâu mì đoàn là Kriya Prihani. Ở đó mà yên mù sơn lên nhạc mà rồi, nắp hết sĩ đẹp bó. Nắp hết sĩ đẹp thế mê. Thì xa bê chăng mà rồi, nắp hết lục dô bì mê lục. Thì Kriya Prihani sơn ạ. Sơ mà rồi, hộp dô rê bố cù yê. Yêu liều mua đặc khu, lâu âm ấy bao gồm yếm, mà lâu mua đặc khu bao, nặc khu bao này. Tớ đó hộp yêu ấy bao gồm à, Baba mấy đa, Kalyana mấy đa, soi thế mà, ba đó vi sơ. Kriya Prihani sơ, cô này bắt được để lưu về phía họ. Ở đó mà, ở chỗ này thì ở bên chỗ này, ở bên chỗ nặc khu bao sát để soi để về phố nhà. Kriya Prihani sơ, đặc khu khu ở mà lâu lại thà, tớ mà lâu đến nào mà lâu phải đi. Thì nè khu hạ kriya priya ni lô khu. Khu bà mạ chi mẹ sư lô xin. Sa đa ta hạ. Ta phê gà chi mẹ sư yên. Tu yê. Thà rì sai mạ. Pien nhạ chê gàn phá vi ra vật tu. Ta vô tì hê bô gô lô khói. Pien nhạ chê gàn sĩ. Pien nhạ chê gàn sĩ sơ. Khu nà ta đà rù vi rì rù tà đi rù tà mà rì pien nhạ rù tà rì chê nè gàu nè. Biểu hiện nà lệ nai nè nê thà đặc khu sĩ. Đề á đà mà ủ khai yu nai dọn sĩ lệ nê thà sĩ lệ, tì nhàn sĩ lệ bọc. Ê rì chê nê gong nê hà, thì vừa rà nè, bóng tên mì tòa rè khá chá, kia sĩ tòa rè. Nào rè khá dù gô rè ngà, mà mà yu yên đặc khu lô lè đè. Chà rù à nà yà bò, thì vừa rà yè tài đông hù chá. Phá kê ngô, thòng tư yên chên chá yu nhà mạ kà. Tà mì bì lè đè. Bí tư gà rạc khăn của tư chú lông lại được. Ấy rì phán khó nà gà, tư yê phá rà mì khu tư rì á lâu hàm tư chạp chất sĩ quá. Mà hàm á lâu mâm chết đâu. Nhà sau vi á sĩ yáo lúc, thì tà mê nhá phá lạ tư hò rẻ khá mà. Thế kê sô yên, Ấy rì tư tí chân nè mê gôn nè mê lúc yá gà phí rà. Phí rẻ sâu mà sô yên, tư gà tốt đà phàm chân nè nè yê chân sĩ. Phí yá mê nê thá sĩ. Thô tô, khôn áp dụng ở đây, Papa mấy đàn này, Kriya Prihani nè khu cháu. Tu vô ai dịch khu lông hàn, tiêu cháp cháu sư, nhau lên chất đi công sống quá. Rồi, chính đi cáo này lúc dấu bì mẹ lúc đó. Thế chua chả là hô, tì chả rẻ hà mà hô hô. Lâu yên yà mẹ, mà lâu yên Papa mấy yà hô xa, lưu sĩ tế chá. Thế yên á cáo này bố gù chả rõ tù gà. Bí xí mà bố gì gà sơ rà chá, lỡ chó mù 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 xí. Lâu phê là lạp chân đẹp mà phải không? Xem bà gula rô rô xe. Ê lì rìa. Ngá dì ế. Ngá gà hát vào lù. Chỉ rè gù yế tà xe nè khá lì mà. Kì lì bào xà lì. Ngá gà hát lù. Ngá vay thay yào tòa. Lù vay yào tòa mà tì hù tù chà lạ. Bà lù rô xe. Đà tù trè nào sông mô vã xa. Tù à nào bà vã mà xì đò đè. Tạm mà chè xì thà nè bà gù xa. Mà tì hù. Xên thà bà rù. Cô nè ngà. Mì kèng à, tì sông tòa rè kà, mì tên dù rè kà. Tù gà, thè rè kà, xin lè yè phè xin. Bào thuè tòa bì, tàm mèm yè chò mò tòa bì, xin bì rò chà tòa nà. Ả lì mà bè, tù gà, tà xin dì yè. Tù rù chà rò mà tì hù lò sò. Mà bì lù mà tì hù lò sò. Tù rù mà, tì kàng à, chù bì bù, mì tà mà yên tà nì lì bò. Yên tà nì lì tò chà, nò sông gò, nò sông nì thà nì yò nì lì tò chà. Bố gồm yếu rồi, bí xí mà bố yí gà lưu khói, nào sông bố hóa yáu nì rè bố gồm. Thế rồi tui yé nhàng yí nhàng xoá nì à, thì bố hóa mà vẻ sông tà mẹ hạp sẽ tì trở chẳng.
တို့ကြတော့လွှဲချော်မှုရှိနေတယ်။ဇန်တဲ့ပုဂ္ဂိုလ်တွေကြတော့လွှဲချော်သွားတယ်။စီးပွားရေးလုပ်တဲ့အခါမှာလည်းပဲဒီတိုင်းပဲ။လုပ်ရင်ရမယ်မလုပ်ရင်မရဘူးဆိုတာကကရိယာပရိဟာနီကအရေးကြီးဆုံးပဲပေါ့နော်။လုပ်ရင်လုံးတလောက်ချမ်းသာတဲ့ပုဂ္ဂိုလ်ရှိတယ်။ကံကျိုးပေးတဲ့ပုဂ္ဂိုလ်တယောက်လုပ်ရင်လုံးတလောက်ချမ်းသာ။သို့သောမလုပ်ဘဲနေရင်ရလာလို့ဆိုမရဘူး။မလုပ်ဘဲနေရင်လွှဲချော်သွားနိုင်တာလေအများကြီးရှိတယ်။ဗာရဏသီတထေသာကိုမြတ်စွာဘုရားဟောဖို့ကိုကြည့်မယ်ဆိုလို့ရှိရင်လူတွေဟာအရွယ်3ပိုင်းပိုင်းခြားပြီးတော့ကြီးလိုက်အရွယ်3ပါးပိုင်းခြားကြီးလိုက်ပထမအရွယ်33နှစ်ဒုတိယအရွယ်33နှစ်တတိယအရွယ်33ပေါ့နော်33နှစ်စီပိုင်းတယ်ဒါကအသက်တရားတန်းနဲ့ပိုင်းတာပေါ့85နှစ်တန်းနဲ့ short ပိုင်းမယ်ဆိုရင်အသက်အစိတ်ပေါ့နော်အဲ့ဒါလို့ပထမအသက်အစိတ်အသက်အစိတ်ကကျော်26နှစ်ကနေစပြီး5052နှစ်ကနေစ85ပေါ့နော်အဲ့ဒါလို့ပထမအရွယ်ဒုတိယအရွယ်တတိယအဲ့ဒါလို့အရွယ်3ပါးရှိတဲ့ထဲမှာပထမအရွယ်ဟာထက်မြက်ဆုံးပဲလို့ပြောတာလူဘဝစီးပွားရှာရင်လည်းထိတ်တန့်ရောက်တယ်ပညာရှာရင်လည်းထိတ်တန့်ရောက်တယ်တရားဓမ္မကျင့်ရင်လည်းထိတ်တန့်ရောက်တယ်လို့ဒီလိုဆိုတာအဲ့ဒါလို့မဟုတ်ဘဲနဲ့အသက်ကြီးမှဆိုတာမျိုးကြတော့အရာရာဟာသူကရော့ချသွားတယ်ဘယ်ဘက်ကရောကြသွားတယ်ဆိုခန္ဓာကိုယ်ရဲ့အင်အားတွေကရောကြပါရောကြသွားတဲ့အပေါ်မှာမူတည်ပြီးစူးစမ်းလို့ရှိရင်သူကအောင်မြင်နိုင်မှုမရှိဘူးပေါ့နော်အောင်မြင်နိုင်မှုမရှိဘူးဒါကြောင့်မို့ဗာရဏသီတထေသကိုရသော်ပြန်ဟောတဲ့အခါသူဟာစီးပွားရေးကိုပထမအရွယ်မှာစူးစမ်းလိုက်မယ်ဆိုရင်ဒီမြို့မှာပထမရန်တထေကြီးဖြစ်မယ်တဲ့အဲ့ဒါလည်းသူမလုပ်ခဲ့ဘူးမလုပ်သည့်အတွက်ကြောင့်အချိန်တွေကုန်သွား expire ဖြစ်သွားပြီသူရဲ့စွမ်းအားတွေဒီလိုလေးဖြစ်တတ်တယ်ပေါ့နော်ကံကြီးတစ်ခုတည်းတင်ဆောင်ဆိုင်လို့မရဘူးလို့ဒီလိုဆိုလိုတာပေါ့လုံလဝီရီကစူးစမ်းအထောက်အဒုတိယအရွယ်မှာစီးပွားရေးစူးစမ်းလိုက်မယ်ဆိုရင်ဒုတိယတန်းတထေတော့ဖြစ်နေတယ်ဟောပထမတန်းမဖြစ်တော့ဒုတိယအရွယ်ရောက်တဲ့အခါကျတော့ရော့ကျသွားတယ်ဆုတ်ယွတ်သွားတဲ့သဘောပြောတယ်တတိယအရွယ်ဆိုရင်တတိယတန်းတထေဖြစ်မယ်အခုအရွယ်3ပါးလုံး over ဖြစ်သွားပြီဖြစ်သွားတော့ညှဉ်းလင်းချက်တွေကုံဆုံးသွားပြီလို့ဟောတာဒါကစီးပွားရှာတဲ့ဘက်ကအတိုင်းတာတရားရှာတဲ့အတိုင်းတာမှာလည်းပဲသူကပထမအရွယ်မှာတရားဓမ္မကျင့်ကြံကြိုးကိုအားထုတ်မယ်ဆိုလို့ရှိရင်ရဟန္တာထိအောင်ဖြစ်နိုင်တယ်အဲ့တော့ပထမအရွယ်ကမလုပ်မလုပ်သည့်အတွက်ကြောင့်ရဟန္တာဖြစ်မဲ့အခွင့်ကောင်းတွေလည်းဆုံးရှုံးသွားပြီဒုတိယအရွယ်ရောက်သွားတယ်။အဲဒုတိယအရွယ်မှာအတိတရားဝင်လို့ထပ်ကြိုးစားမယ်ဆိုရင်သိက္ခာပုဂ္ဂိုလ်အနာဂံတို့တဂရဂံတို့သောတပန်အဲနာဂံတို့ပုဂ္ဂိုလ်မျိုးတွေဖြစ်နိုင်သေးတယ်ပေါ့နော်။အဲ့ဒါလည်းမကြိုးစားခဲ့သည့်အတွက်ကြောင့်ဆုံးရှုံးသွားပြန်ခုတတိယအရွယ်မှာကြိုးစားလိုက်လို့ရှိရင်သောတပန်တော့တော့ဖြစ်တတိယအရွယ်မှာလည်းမကြိုးစားလိုက်တော့ဒီတရားသိဖို့အချက်တွေတရားကျင့်တဲ့အဆင့်တွေကလည်းပဲအားလုံးကုန်လွန်သွားပြီသောတပန်ဖြစ်နိုင်တဲ့အခြေအနေတွေအားလုံးလည်း expire ဖြစ်သွားမရှိတော့ဘူးတို့လို့ပြတတိယအရွယ်လည်းလွန်သွားရောဘာမှမဖြစ်နိုင်တဲ့အနေအထားမျိုးရောက်သွားကုန်ဆုံးမှုဆိုတာဒီတိုင်းလာတယ်ဒါကြောင့်မို့လူ့ဘဝရောက်လာတဲ့အခါမှာအခြေအနေကိုဖြုံးဖို့မတည့်ဘူးပေါ့ဆရာတော်ကြီးတပါးအမင်းရှိတယ်လို့ခစ်ကောင်းခစ်ကောင်းဆိုတာဒီကနေ့ဟာအကောင်းဆုံးခစ်ပဲတဲ့။နှက်ပြင်ကကောင်းချင်မှကောင်းပါလို့ဆိုတာဒါမျက်မှောက်ခစ်မှာကောင်းတယ်လို့ဆိုတာလုံလို့ရတဲ့အချိန်ဟာအကောင်းဆုံးအချိန်လို့ဒီလိုပြောတရားကျင့်ဖို့အကောင်းဆုံးဟာကျမ်းမာနေတဲ့အချိန်ဟာအကောင်းဆုံးအချိန်ကျမ်းမာတယ်အစဉ်ပြေးနေတယ်အားလုံးအချိန်တွေကောင်းနေတယ်ဆိုတာဒါကောင်းတဲ့အချိန်လို့ပြောကြည့်တဲ့ကောင်းတဲ့အချိန်စောင့်နေတာမလို့တော့ပေါ့နော်မကျမ်းပါတော့ဘူးဆိုလို့ရှိရင်တရားကျင့်ဖို့ဆိုတာကိုရမလွယ်ဘူးနော်အဲ့ဒါကြောင့်မို့လို့ဘာပဲဖြစ်ဖြစ်ခုလိုကုသိုလ်တရားတွေစူးစမ်းအားထုတ်ကြတယ်အခါလျော်ဆိုဝါသုကာလဆိုရင်ဝါသုသင်္ကန်းကတ်တယ်သတင်းကျွတ်တဲ့အခါလည်းသတင်းကျွတ်အခါမျိုးဝါရင်းဆိုလည်းဝါရင်းကာလမျိုးဒီလိုကုသိုလ်ကောင်းမှုတွေကိုမမေ့မလျော့တက်တက်ကြွကြွလုပ်နေကြလို့ရှိအပမာဒလို့ခေါ်တာတစ်ဖက်ကလည်းလူလောကယက်တီဖို့ရာအတွက်စီးပွားဥစ္စာရှာကြရတယ်
ပါသမီးထောက်ပံ့မှုအတွက်ကြိုးစားကြတယ်ဒါလည်းမလုပ်မနေလောရတဲ့ကိစ္စကိုဘယ်လိုပဲလုပ်လို့လုပ်သမ्या တွေဟာကုသိုလ်ပဲကိုဥတည်ပြီးတော့လုပ်လို့ရတာအကြည့်ပဲခေါ်တာဟာကုသိုလ်နဲ့ဥတည်ပြီးတော့လုပ်ရခလုံးသမ्या လှုပ်ရှားသမ्या ဟာဟမ်အားလုံးအတွက်သူတို့ချမ်းသာကြပါစေဆိုရဲအတွက်နဲ့သာလုပ်လို့ရှင်ဒါမေတ္တာပဲပေါ့မေတ္တာနဲ့ကြွေးမွေးတယ်မေတ္တာနဲ့ဆောင်ရှောက်တယ် ကိုကျင်းတီလာအပြတ်မခံမင်းနဲ့ဌာနကောင်းမှုလည်းလုပ်တယ်တီလာလည်းစောင့်တည်တယ်ကိုယ့်ရဲ့လှုပ်ရှားသမျှစီးပွားရှားသမျှတွေလည်းပဲကိုယ့်ရဲ့ဥတီချက်ကအေးသာသနာတော်ကိုလူတိုင်းထောက်ပံ့မယ်ကိုတာဝန်ရှိတဲ့အတိုင်းသာသမီတွေကြွေးမွေးမယ်ဆောင်ရှောက်မယ်နော်မိဘတွေကြွေးမွေးမယ်ဆောင်ရှောက်မယ်ကိုယ်တိုင်လည်းချမ်းသာအောင်နေမယ်ဒီပစ္စည်းတွေအသုံးချပြီးဒီပစ္စည်းတွေဟာခန္ဓာတစ်ပြုတ်သာ
ီးတော့အတ္တနံဒုခိတိပိနေတိဆိုတာလေကိုယ့်ကိုချမ်းသာအောင်နေမယ်မိဘတွေကိုချမ်းသာအောင်ထားမယ်ဟောသားသမီးတွေချမ်းသာအောင်ထားမယ်ကိုယ့်ရဲ့မိတ်ဆွေသင်္ဃာတွေချမ်းသာအောင်ထားမယ်ကုသိုလ်ကောင်းမှုလုပ်မယ်ပစ္စည်းဥစ္စာရှာတာဒီရွယ်ချက်ပဲရှိတယ်ဒါမှန်ကန်တဲ့ရွယ်ချက်လို့မြတ်စွာဘုရားဟောတယ်ဒီရွယ်ချက်နဲ့ထားရင်ချီးမွမ်းဖို့ရအကောင်းဆုံးပဲအဲ့ဒီလိုလုပ်တာဘာအပြစ်မှလည်းမရှိတဲ့အပြင်ကောင်းကျိုးချမ်းသာတွေရလို့တာဝရိန္ဒာတပ်ပြေကတရားမင်းကြီးကတောင်းပါဒီလိုပုဂ္ဂိုလ်မျိုးတွေကိုသူက respect ပေးတာပေါ့ဃာရဝပြုပါတယ်လို့ဆိုတာဟောဝေဇန္တာရထားပေါ်မှာတက်ခဏီကိုသူကြည့်လိုက်ကြည့်လိုက်တဲ့အခါမှာလူပြေကဟိုမိသားစုနဲ့နေထိုင်ပြီးတော့ကောင်းရောင်းကောင်းဝယ်စီးပွားရှာလို့ကိုချင်းသီလမပြတ်မပြားပဲကုသိုလ်ကောင်းမှုတွေလုပ်နေကြတဲ့ဘုရားရဲ့ဥပဒကားတွေကိုချီးမြှောက်ပါလေးစားပါလေဆိုပြီးတော့လက်အုပ်ချီတယ်ကွာလက်အုပ်ချီတဲ့အခါမှာစထာဒိန်ဖြစ်တဲ့မတ္တလိနာသာမေးတလောကလုံးကတရားမင်းကြီးကိုဒီလူတွေနတ်တွေပေါ့နော်တရားမင်းကြီးကိုရှ िख ိုးနေကြတာတဲ့တရားဆိုအားကိုးရတာပေါ့နော်တရားမှတဲ့ဆိုပြီးတော့သူကလည်းတရားကိုအားကိုးရတယ်ရှ िख ိုးကြကိုရှင်တရားမင်းကအောက်ကိုကြည့်ပြီးတော့ဘုသူ့ကိုရှ िख ိုးတာလုံးလို့နေတဲ့အခါသူဖြေတဲ့စကားထဲမှာရေကန်တာပုံညာကာတီလဝန်တော်ဥပဒကာဆိုဒီကာရာလေးနဲ့သူကဖြေတယ်မိသားစုဘဝမှာနေထိုင်ပြီးတော့ကိုရှင်တီလာတွေနဲ့ပြည့်စုံလို့ယရဏသုံးပါးစိကပ်ပြီးတရားသဖြင့်ဓမ္မေနဒါရံဘောတင်တိနော်ကိုမိသားစုကိုတရားသဖြင့်လောက်ခံကျွေးမွေးနေတဲ့ပုဂ္ဂိုလ်ကိုသူကာရဝပြုတာပါအဲ့ဒီပုံကိုယ်တွေကဘာလို့ကာရဝပြုတာတော့ဆိုဒီပုံကိုယ်တွေလုပ်တဲ့လုပ်ငန်းစဉ်ဟာတနေ့ကျရင်납ပြေရောက်လာကြမှာဆိုပြီးတော့သူကချိုးဆိုတဲ့အနေနဲ့ကာရဝပြုတာဒါမှန်ကန်တဲ့လမ်းကြောင်းတစ်ခုပေါ်မှာတို့တွေကရောက်နေတာဖြစ်တယ်ဘဝတစ်ခုဖြတ်သန်းတဲ့အခါမှာဒီလိုကောင်းမြတ်တဲ့လမ်းကြောင်းပေါ်ကနေဖြတ်သန်းနေခြင်းအဖြစ်တန်တရားလဲနေရအောင်တော့ကောင်းမြတ်တဲ့အနေထားတစ်ခုကနေပြီးကောင်းမြတ်တဲ့အနေတစ်ခါတစ်ခုရောက်ပြီးနောက်ဆုံးမိမိရဲ့ဆန္ဒအရာတန်တရာဝကလွတ်ချင်တဲ့အခါမှာလည်းအစဉ်သင့်တရားဓမ္မနာယူပြီးတန်တရာဝကလွတ်နိုင်တယ်လို့ဘုရားမြတ်စွာတရားတော်တွေအရသိရှိရတာဖြစ်တော့ကြောင်းဒီဘဝမှာရရှိထားတဲ့အချိန်ပိုင်းလေးမှာကုသိုလ်တရားကြိုးစားအားထုတ်ခြင်းဖြင့်မိမိရဲ့မြင့်မြတ်တဲ့ပါရမီလုပ်ငန်းတွေဟာဆက်လက်ရှင်သန်နေအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း။အာသုသာ